မြန်မာနိုင်ငံတမိုင်းတခြားအားကြအတူယူစရာသူရဲကောင်းတွေများစွာပေါ်ထွန်းခဲ့ပါတယ်။အင်ဝါဟန်တာရီ240စစ်ပွဲကြီးဆိုတာတမိုင်းမှာထေရှားပြီးစစ်ပွဲကြာရှည်တာနဲ့အမျှလေးစားအတူယူပွဲသူရဲကောင်းတွေများစွာပေါ်ထွန်းခဲ့ပါတယ်။ထင်ရှားကြော်ကြားတိုက်ပွဲတွင်းကပုံကူများအစီအစဉ်ကနေဒီကနေ့တင်ဆက်ပေးမှာကအင်ဝါဟန်တာရီ240စစ်ပွဲအတွင်းစီဂျင်ထိုးအသက်လူပွဲတွေမှာမရှုံးနိုင်ခဲ့တဲ့ဟန်တာရီဘရင်ရာဇာဒရစ်အကြောင်းပဲဖြစ်ပါတယ်။ရာဇာဒရစ်ဆိုတာမဂဒူးမင်းဆက်ရဲ့ရှစ်ဆက်မြောက်ဘရင်ဗညာဦးရဲ့သားတော်ဖြစ်ပါတယ်။မဂဒူးမင်းဆက်တွေဟာအစဉ်အဆက်မௌဒမမြို့မှာထီးနန်းဆိုးဆန်ကြပြီးမဲ့ဗညာဦးလက်ထက်မှာပုံကန်သူတွေကြောင့်ဂျုံဝုံမြို့ကိုပြောင်းရွှေ့ဆန်ပြန်းခဲ့ပါတယ်။နောင်တော်မင်းလင်ကပုံကန်တဲ့အတွက်နှိမ်နှင်းကွတ်မြတ်ပြီးမိဖုရားမွေတော်ကိုတင်ပိုက်ခဲ့ပါတယ်။ပညာဦးနဲ့မိဖုရားမွေတော်တို့ဒုံဝုံမြို့မှာဆံမြန်းနေစဉ်တက်ဂရိတ်929ခုနှစ်မှာရာဇာဒရစ်ကိုဖွားမြင်ခဲ့ပါတယ်။မွေးဖွားပြီးမကြာမီမိဖုရားမွေတော်ကွယ်လွန်ခဲ့တဲ့အတွက်ရာဇာဒရစ်ကိုအကြီးတော်မဟာဒေဝီကစောင့်ရှောက်ခဲ့ပါတယ်။ရာဇာဒရစ်ရဲ့ရှာမှာအဆက်ပြောက်တွေပါရှိတဲ့အတွက်အပတုံပိုင်ဇက်လို့ခေါ်ဆိုပြီးအရွယ်ရောက်တဲ့အခါဗညာနွယ်လို့အမည်ပေးခဲ့ပါတယ်။မင်းသားအပတုံပြေးတတ်တဲ့အရွယ်ရောက်တဲ့အခါမဟာဒေဝီကချီပြီးနန်းတော်ကိုတွားလိရှိပါတယ်။ခမဲတော်ဗညာဦးကအပတုံငယ်သည်ငါသားကဟုတ်ပါ၏။သူရုပ်ရည်မှာငါနဲ့မတူဥကောင်းကြီးသည်စံကြမ်းသည်ခြေတလုံးသားကြီးသည်ရက်စံမြည်လက္ခဏာရှိသည်လို့မကြခဏမိန်ကြားလိရှိပါတယ်။ဒါတော်ရီထဲမှာဗညာနွယ်ထက်ဗျက်လိုင်းသူမိဖုရားမွေးဖွားတဲ့ဘောဂုံမိုင်းကိုပူမိုကြည်ပြူပြီးနန်းလျာအဖြစ်အလိုရှိခဲ့ပါတယ်။ဗညာနွယ်အသက်15နှစ်အရွယ်မှာအဖသူအမိကွယ်နှမတော်တလမီတော်နဲ့ရင်ခံပြီးထွက်ပြေးကြတဲ့အတွက်ဖန်းစီချုံနောင်ခံခဲ့ရပါတယ်။အကြီးတော်မဟာဒေဝီတောင်းပန်တဲ့အတွက်ပြန်လည်လွတ်မြောက်လာခဲ့ပါတယ်။အဲဒီနောက်မှာတော့တလမီတော်ကတားတော်ဘောလောကျန်တော်ကိုမွေးဖွားခဲ့ပါတယ်။ခမဲတော်ဗညာဦးနာမကျန်းဖြစ်တဲ့အချိန်မှာအကြီးတော်မဟာဒေဝီနဲ့ရောက်ဘတော်တမိန်မယူးလိုရန်ကြောင့်ဗညာနွယ်ဟာကျွံယုံ30နဲ့အတူတကုံကိုထွက်ပြေးတင်းရှောင်ခဲ့ပါတယ်။တကုံမှာရှိနေစဉ်စီတယ်မွေမနိတ်ကိုမိဖုရားအဖြစ်တင်ပိုက်ခဲ့ပါတယ်။တကုံမှာအင်အားစုစည်းပြီးလာရောက်တိုက်ခိုက်သူတွေကိုတွန်းလှန်ခဲ့ပါတယ်။အဲဒီနောက်ဟန်တာရီကိုစစ်တီအလုံးရင်းနဲ့ချီတက်လာခဲ့ပြီးဟန်တာရီကိုမရောက်မီခမဲတော်ဗညာဦးနဲ့ရွာဆန်ပြီးမြို့ထဲမှာရှိတဲ့မူးမတ်တွေလိုလားတဲ့အတွက်တက်တော်16နှစ်မှာရာဇာဒရစ်အမိနဲ့ဟန်တာရီထီးနှန်းကိုအုပ်ဆိုးခွင့်ရခဲ့ပါတယ်။ဟန်တာရီပြည်ကိုဗညာနယ်ရရှိကြောင်းသိရှိတဲ့မြောင်မြစားလောက်ဖြားကအင်းဝဘရင်ထံလက်ဆောင်ပနာတွေဆက်တာပြီးဗညာနွယ်အခြေမခံပြီးလာရောက်သိမ့်ပိုက်တဲ့ကြောင့်သူ့အနေနဲ့လဲရေချောင်းကနေခြစ်တက်တိုက်ခိုက်မယ်လို့အကြောင်းကြားခဲ့ပါတယ်။စစ်ပွဲကိုအနိုင်ရခဲ့ရင်အနှစ်ကိုအင်းဝကယူပြီးအကာကိုသာသူတို့ယူမယ်လို့စာလွှာပေးပို့ခဲ့ပါတယ်။အဲ့ဒီတဝန်လွှာရရှိတဲ့အင်းဝဘရင်မင်းကြီးစွာစောကဲကအင်းရှင်မင်းမင်းနဲ့ကျဲဒါတော်မင်းကောင်တို့ကိုဥဆောင်စေပြီးဟန်တာရီကိုခြစ်တက်တိုက်ခိုက်ပါတယ်။အချိန်မခိုင်သေးတဲ့ဟန်တာရီပြည်ရှင်ရာဇာဒရစ်ဟာအင်းဝတက်ချီလာကြောင်းကြားသိတာနဲ့ရတဲ့အင်အားစုစည်းပြီးကိုရိုင်းစစ်ချီတိုက်ခိုက်ခဲ့တဲ့အတွက်အင်းဝတက်ပြက်ပြီးပြန်လည်ဆုတ်ခွာသွားခဲ့ပါတယ်။နောက်တစ်ချိန်မှာတော့အင်းဝတက်တွေကိုမင်းကြီးစွာစော်ကဲကိုရိုင်းဦးစီးခဲ့ပြီးမြောင်းမြစားလောက်ဖြားရဲ့ရေတက်နဲ့ပူးပေါင်းတိုက်ခိုက်ခဲ့ပါတယ်။အင်းဝတက်တွေကိုအမတ်ဒိန်ဦးဆောင်တဲ့ဟန်တာရီတက်တွေကလိုင်မျိုးကနေစီးချူတိုက်ခိုက်ပါတယ်။အင်းဝတက်ချီလာကြောင်းကြားသိတဲ့ရာဇာဒရစ်ကကိုယ်တိုင်စစ်ချီခဲ့ပါတယ်။ရာဇာဒရစ်တက်တွေမော်ဘီမြို့ကိုရောက်တဲ့အခါမြို့ရင်းအခိုင်မာတက်ဆွဲထားတဲ့ပင်လယ်စားပင်းရစားတို့ရဲ့အင်းဝတက်တွေကိုလှည့်ပတ်ကြည့်ရှုပါတယ်။အဲ့လိုကြည့်ရှုနေတာကိုတွေ့မြင်တဲ့ပင်လယ်စားပင်းရစားတို့ကဗညာနွယ်ငါတို့ကိုနင်တိုက်ဝတ်မည်တော့တိုက်ဝတ်နေတကားဖွင့်ပေးမည်လို့မြို့ရင်းကနေဟစ်ဆိုပါတယ်။ရာဇာဒရစ်ကလည်းမင်းတို့ဖွင့်ဝင့်ရင်ဖွင့်စမ်းငါတိုက်မည်လို့ပြန်လည်ဟစ်ဆိုပါတယ်။ပင်လယ်စားပင်းရစားတို့ကဒါလန်လက်နက်ကရိယာစင်မင်းတွေကိုအသင့်ပြင်ပြီးမြို့တကားဖွင့်ပေးခဲ့ပါတယ်။အဲ့လိုဖွင့်ပေးလိုက်တဲ့အခါရာဇာဒရစ်ဦးဆောင်တဲ့တပ်တွေကမော်ဘီမြို့ကိုအပြင်းဝင်ရောက်တိုက်ခိုက်ပါတော့တယ်။အဲ့ဒီတိုက်ပွဲမှာဟန်တာရီတပ်တွေအနိုင်ရခဲ့ပြီးမြို့ကိုမီးတင်ရှို့ခဲ့ပါတယ်။ပင်လယ်စားပင်းရစားတို့ရဲ့တက်ပြက်ကြောင်ကြားသိတဲ့မင်းကြီးစွာစော်ကဲဟာစိတ်သက်ကြဆင်းလာခဲ့ပါတယ်။တပ်တွင်းမှာလည်းဖျားနာသူများပြားလာတဲ့အတွက်ပြန်လည်ဆုတ်ခွာသွားခဲ့ပါတယ်။အင်းဝတက်ဆုတ်ခွာသွားတဲ့အခါရာဇာဒရစ်ကရာမညတိုင်းမွန်ပိုင်း၃ရက်မှာရှိတဲ့ပုံကန်သူတွေကို၃နှစ်မြှနှိမ်နှင်းခဲ့ရပြန်ပါတယ်။
အင်းဝပြည့်ရှင်မင်းကြီးစွာစောကဲဟာတတ်တော်90အရောက်မှာလက်ရွာဆံပါတယ်။ဒါတော့ဆင်ဖြူရှင်မင်းနန်းတက်ခဲ့ပေမဲ့ခုနှစ်လသာထီးနန်းဆိုးဆံပြီးလက်ရွာဆံပါတယ်။အဲဒီနောက်ဒါတော့အင်းဝမင်းကောင်ထီးနန်းရရှိခဲ့ပါတယ်။အင်းဝမင်းကောင်နန်းတက်ပြီးတဲ့နောက်ညီတော်မင်းသိတ်တက်ကရာဇာဒရစ်ထံခိုလုံပြီးမညီမညွတ်ဖြစ်နေတဲ့အင်းဝကိုတိုက်ခိုက်ဖို့အကြံပြုပါတယ်။ရာဇာဒရစ်တယောက်သူနန်းထက်ဆအချိန်မခိုင်မီလာရောက်တိုက်ခိုက်တဲ့အင်းဝသားတွေကိုပြန်လည်လက်စားချေဖို့အခွင့်တားခဲ့ပါပြီ။အဲဒီတော့တက်တီစူးစီးပြီးအင်းဝကိုစစ်ချီပါတော့တယ်။ဒီနေ့တင်ဆက်ပေးခဲ့တာကစီဂျင်ထိုအတက်လူပွဲတွေမှာမရှုံးနိုင်ခဲ့တဲ့မွန်ဘရင်ဘရင်ရာဇာဒရစ်အကြောင်းပဲဖြစ်ပါတယ်။နောက်တစ်ပတ်မှာလည်းမွန်ဘရင်ရာဇာဒရစ်အကြောင်းကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။